Tapitiyo vivasantu sokara bhavinatatu Madhyabhondo dharaya dukhitika yukogava Abhivarana dilaita nisauta vasayita sadara dhamma vodhantu ayuvano dukhambalam Tapitiyo vivasantu piyankatindu pinyayavasi gongati Tapa toko winatadu suyen kandindo kinyinya vasi gondari. Tapa roko winatadu yoga kandindo kinyinya vasi gondari. Bhati bondo naya tendu piya andale bhati bumya mishita vasi gondari. Tukhi diga yoga bhavandu pusina vachanya tatane deshita vasi gondari. อาโกกาติกายุกาโมตุสุยิงเกวาสิจันตาสวาภิอะเตสิจาภาสิกงตะติอาโรกาติกายุกาโมตุอนายุกาเกชินสวาภิจัมมาสวาภิอะเตสิจาภาสิกงตะติอภิวาทนาติเลยตานิสาอุตตังปะไสโนสัตตะโรธัมมาวะตันตุอายุวะโนทุกขัมปะลัง อภิวาทนาติเลยตาพยาเตยตังฆายรณะเมตตังมานิตะกวาวิวัสสยะโกโยติสวาสิกขุตังอลิอัจฉิสิเปถะตังอุทธัมปะสายิโนจีกังจีกังตังปะโกตุโกอยู่ติปุตตะตังอลิอัจฉิสิกังถะตังตินตระกังปองตังมาอายุสะอัตตังสิจินติละกัง ทุกขังสังโฆสิณะญาณจัมมาจันตาจินติละกองปะลันสะโกอัญญาอะกองจินติละกองอารัจจังสะอนาคินวาจัมมาจินติละกองอิติอิโตปินสะธัมมาจุติยังอาวาโตติไนสังอะเมปะจะตะตะปะลงโหตันตุตะลาโตนิโลตุลาโตยิโลตะนิตะจาตุเตสีกาจะวาสีกงตะติ นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะ ตัตวะตุอิอะทุตะเพ็งขันธ์โรมุไดโตตะยาลองสงโฆกุไรมันสวาติญโญโตมุโตสงโฆตะคินพะยาศีอาติโรตุติชุติญญโนเอสงโมยิ สิกขาจาบาอิปยาบุญญาบาอิปยาพุทธันตระณะกิสสามิธัมมันตระณะกิสสามิตังกันตระณะกิสสามิพุทธันตระณะกิสสามิธัมมันตระณะกิสสามิตังกันตระณะกิสสามิ Tadiyambi Buddha Dhranagisami, Tadiyambi Dhamman Dhranagisami, Tadiyambi Thangan Dhranagisami. Tadiyambi Buddha Dhranagisami, Tadiyambi
อัญญสงยรณะยัปปุฏฐามันสวาโกกเวมีอัญญสงยรณะยัตถมามันสวาโกกเวมีอัญญสงยรณะยัตถังมันสวาโกกเวมีตระณะกัมมณังปริภวังนะ ဒီဝတ္တတဝတ္ထုပြဝရကြီးနဲ့ပတ်သက်ပြီးတော့ဘုရားရှင်ဟောထားတဲ့တရားခါထာအနိကတာဝကာတာဝရောဝတ္တံပရိတဟိတတိအဘိတောဓမ္မသစ္စေနာနာသောကာတာဝပရဟတိမြတ်စွာဘုရားသောတိစေတော်ကြောင့်တရင်တော်အမှတ်တရင်တော်နေတော်ဒီဝရနဲ့ပတ်သက်ပြီးတော့ဘုရားရှင်ဖြစ်စဉ်အောင်ရတဲ့ယုံမရှိတဲ့လူတွေက
အတပြားတထောင်ထိုက်တယ်အဲ့ဒီချစ်ခေတ္တဝါတထောင်ပေါ့တပြားတထောင်ထိုက်တဲ့သင်္ကန်းကိုပေတံကတော့နဲ့တင့်တော်မလဲဆိုပြီးတော့ရွေးချယ်တိဗရဗမာမေးများပြီးတော့မေးတာပြီးတော့တိဗရနဲ့ထိုက်တဲ့နဲ့ဆိုပြီးတော့တိဗရကိုလှုပ်ပြတယ်ပေါ့ဒီသင်္ကန်းကြီးတို့ကအနိုင်မနေကိုရောကာယနဲ့ဖြစ်နေပုံရမှာနောက်ဒီသင်္ကန်းနဲ့ပတ်သက်ပြီးတော့ အဲ့ဒီသင်္ကန်းကြီးနဲ့သူနဲ့ဟုတ်ပေါ်ဝတ်မှုတိုင်မှုနေမှုတိုင်မှုမသိလျော်မိမိနဲ့မထိုက်တဲ့ဝတ်ကိုဝတ်ထားပြီးတော့အခုတည်းမသိလျော်တာမဟုတ်သေးဘူးရှေ့တော်ကလည်းမသိလျော်ဘူးဆိုပြီးတော့ရှေ့မုတ်ဆိုးဖြစ်တဲ့အခါတော့ကပြစ်စိတ်ကဗုဒ္ဓတည်းအမိပြုတ်ပြီးတော့စင်တွေကိုတတ်ခိုင်းတယ် ပြစ္စကဗုဒ္ဓရဲ့သင်္ကန်းကိုဝတ်ပြီးတော့တယောတိပြုပြီးတော့စင်တွေကိုတတ်ခိုင်းတာအဲ့ဒီအကြောင်းကိုဘုရားရှင်အပြန်ဟောပြပြီးတော့ဒီတရားခါတော်ပြန်ဟောတယ်အနိကတဝကတဝရောထပရိတဟိတတိအဘိဒောဓမ္မသစ္စေနနာသောကာရဝကတဝမရဟတိ အနိကတဝကိလေသာတိဟုသောဖန်ရင်မကင်းမဲ့တည်းကိလေသာတိဟုသောဖန်ရင်မကင်းမဲ့တည်းကာတဝံဖန်ရင်ဆုံးတဲ့ဝတ္ထံဝတ္တင်္ဂံပရိတဟိတတိဟုလေပြီယောဘဂုလအကျံပုဂ္ဂိုလ်တိဓမ္မသစ္စေနာအိန္ဒိတေကိုဆုံးမှချင်းမံကံသောစကားကိုဆိုခြင်းမှအဘိတောကင်းတဲ့သောဘဂုလထိုပုဂ္ဂိုလ်တိကာတဝံ အဝတ်သင်္ကန်းကိုနအရဟတိပဋ္ဌာန်ကိလေသာတွေကိုတော့ဖန်ရင်မကင်းမဲ့နဲ့ဖန်ရင်ဆုံးတဲ့အဝတ်သင်္ကန်းကိုဝတ်ထားတယ်တဲ့အဲ့ဒီပုဂ္ဂိုလ်ဟာအိန္ဒြေတွေကိုလည်းမဆုံးပါဘူးစက်ခုမျက်လုံးကလည်းအိန္ဒြေမရှိဘူးအိန္ဒြေရှိအောင်မဆုံးပါဘူးသောတ္တနာကလည်းအိန္ဒြေမရှိဘူးအိန္ဒြေရှိအောင်မဆုံးပါဘူးကာနနှာခေါင်းဇင်ဝါရှာကာယကိုယ် မနစိတ်ဒါတွေကိုလည်းအိန္ဒိယမရှိဘူးအိန္ဒိယရှိအောင်မဆုံးပါဘူး။အင်္ဂန်တဲ့စကားကိုလည်းမဆိုးဘူး။အဲ့ဒီပုဂ္ဂိုလ်ကဒီဖန်ရင်ဆုံးတဲ့ဝတ္တင်္ဂဝေချင်းကမထိုက်ဘူး။တပ္ပဓမ္မခါတာ။ဒုတိယကတာကျတော့ယောသဝန္တကတာဝတ္တတိလေသူသမဟိတောဥပိတောဓမ္မသစ္စေနသဝေကတာဝအမရဟတိ။ ကျောသောဘုက္ခလောအကျင့်ပုဂ္ဂိုလ်တိကဝန္တကာတာဝလေးပါးသောမဖြစ်တစ်စိတ်မကြံပြုတ်အံပြီးတော့ကိလေသာဖန်ရင်ရှိတော်မယ်လေးပါးနဲ့ကိလေသာကိုပြုတ်အံပလိုက်တယ်မယ်လေးပါးနဲ့ကိလေသာတွေကခွာထုတ်ပြစ်တယ်မယ်လေးပါးနဲ့ကိလေသာတွေကငြိမ်းအောင်ကျင့်ပလိုက်တယ်တတ္တပတိမေတဂရာဂာမိမေအနာဂာမိမေအရဟတမေ ဒါဘယ်လေးပါဖိုးလေးပါကြတော့သောတ္တပတ္တိဘုဒ္ဓဂရဂာမိဘုနာဂာမိဘုရတ္တဘုဒ္ဓဒါဖိုးလေးပါမလေးပါဖြင့်ထွေးအံပြီးတော့ကိရိတာဖန်ရင်ရှိတော်နောက်သောရောသောပုဂ္ဂလောအကျင့်ပုဂ္ဂိုလ်တိကဝန္တကာသာဝမလေးပါဖြင့်တစ္စေမကြံပြုအံပြီးတော့ကိရိတာဖန်ရင်ရှိသည်အတ္တဟောတိဖြစ်ပြီးဒီနေ့လို့သုရပါဠိတော်ဒီလာတို့၌ သုတ္တမဟိတောကောင်းစွာတည်တယ်ဓမ္မသစ္စေနာအိန္ဒိတေကိုဆုံးမခြင်းမှန်ကံသောစကားကိုဆိုခြင်းနဲ့ဥပိတောပြည့်စုံတဲ့သောဘဂလောထုတ်ပုဂ္ဂိုလ်ဒီဝေစင်စေကာသာဝဖန်ရင်ဆုံးတဲ့ဝတ္တန်ကိုအရဟတိထိုက်တန်တယ်ဆိုပြီးတော့ဒီလိုဆုံးမပရမဂရအနိကတဝဝကာသာဝယောသဝတ္တံပရိတဟိတတိအဘိဒောဓမ္မသစ္စေနာနာသောကာသာဝပရဟတိ ကိလေသာဖန်ရင်မရှိသူမဟုတ်ပါဘဲနဲ့ဖန်ရင်ဆုံးတဲ့အဝတ်ကိုဝိယုံ30တဲ့အိန္ဒိယတွေကိုလည်းဆုံးမခြင်းမှန်ကန်သောစကားကိုလည်းဆိုခြင်းမှကင်းတယ်အဲ့ဒီပုဂ္ဂိုလ်ကဖန်ရင်ဆုံးတဲ့အဝတ်တန်ကိုမဝုံယုံမတုံးဆွဲထိုက်ဘူးတဲ့ဒါပထမကတည်းကနောက်ဒုတိယကတည်းကရောသဝန္တကာသာဝတ္တတိလေသူသုတ္တမဟိတောဥပိတောဓမ္မသစ္စေနာသဝေကာသာဝမရဟတိ
Toda bani me nagami me nagami me radame sura maliva. Maliva jin tui anjido kilida panyeshido. Parimokha zara tila leva do nai kaunswa saubi jin shido. Saku zare saku dora kana zingha pali. Ti saku zare inirigo sumha jin shide. Mandodagangu sujin ne pisongto dudi. ไปยังส่วนเนื้อวัวเดินงาวัวอยู่ยังงาไทยเดินสุริยะพยัญชนะที่เดียร์ขาดหัวขาดอะไรส่งมาเนี่ยยันยันหนาเนี่ยนิลิชิยันเนี่ยตัวเราเป็นที่เดียร์ตัวมาตัวมาพยัญชนะของเราปริตติยันเนี่ยตัวเราปฏิบัติสัตย์ยาวเดินที่ตนาหัวหาเลยดูบ้างด้วยลองจูสีเดียร์ที่ตนาพิเดียร์ปฏิบัติสุริยะสุดท้ายเนี่ยจะกล่าว ตัวพันยิ่งส่วนเนี่ยวันหนึ่งก็วิบิสุลุชิ่งกิริยาที่เราพันยิ่งเนี่ยเมื่อกี้เป็นเนี่ยพันยิ่งส่วนเนี่ยวันหนึ่งก็วิชิ่งอ่ะมันใช่ทุกเรื่องกิริยาที่เราพันยิ่งรักกันกิริยาตอนนั้นกิริยามานากิริยาอินทร์เมสีย์มานาลุอันดูเรื่องกิริยาที่กิริยาที่เกี่ยนเนี่ยเราเข้าหน้าตาลีเกี่ยนเนี่ยเนี่ยเกี่ยนเอาท่านเนี่ยเนี่ยเสียสติยังไม่สรุปวันนี้ตัวที่ตีลาเนี่ยเสียตีลาที่เสียสติยังไม่พอ ทีละยุทธารุทีละชีวิตเรื่องส่วนจิตงานวิญญาณใจดำเนี่ยโอ้ติงานเนี่ยใจดำเนี่ยกิริยาปัญญาเรียนส่วนนี้กูเลมส่องนู้เลมส่องสิ่งเลมส่องทีนี้เรื่องคนส่งมาเรื่องสั่งสอนเรื่องยาเลมสิ่งมันต้องการอะไรมาพิจารณาส่วนที่ปัญญาส่วนเนี่ยโอ้โหวิเชงามันใจดำบูรีที่ปัญญาส่วนเนี่ยโอ้โหวิเชงามันใจดำบูรีอันนี้บอกว่าเรื่องส่วนนั้นเนี่ย อะไรบอกว่าเรื่องส่วนนั้นเนี่ยยะธรรมชีเรียนรู้ดีเรียนรู้ดานีเรียนรู้มาเพราะฉะนั้นเนี่ยโอ้โหเลยยกย่องว่าส่งเรื่องวิปัสสนาตัวพระมามาสัยน้อยยกย่องว่าส่งปัตตาโยว่าส่งอภวาผิวเลยเอาไปอันยูลิบบ์ทายนุตินีเลงอารุสัยน้อยผิวเลยวัดตัวสัญญาเนี่ยงานเนี่ยงานเนี่ยปัตตาโยว่าส่งก่อนน้อ แล้วทุกอย่างมันมีมาจีเรียนอยู่ตรงนี้อยู่ตรงนี้พยัญชนะอุลุกพอเลยยกิวุสองลิบุตรมีที่วุสองเนี่ยทุกอย่างชอบมาลงทุกอย่างชอบมาดองผู้มาทุกอย่างเนี่ยตัวแม่พ่อยกิวุสองเนี่ยเสมาผิวยกิวุสองเนี่ยจะพยัญชนะเราไปไกลได้พยัญชนะเราไกลได้ปัตตาอิกิสะพยัญชนะยุทธารุวารุสันติอะไรเนี่ยไกล มาก้าเมฆเข้าเมฆโยเมฆบ้าเมฆอดุลยานเนี่ยจะอะไรไม่ได้เลยดูแลแล้วก็ว่าพิเศษอุปสรรคมาป้องโยกิวุฒิยิ่งวิบิดอดุลยานพิโรเรศุเรศลูกเด็กไงเนี่ยสิโนกุศิกาโอ้งาได้วิบิดอดุลยานไม่ติดที่เราไม่พิบ่าวสุดาไม่พิบ่าวนะตอนนี้เนี่ยอดีวิจิเนี่ยเสมาบีบ่าวเมฆดีวิจิเนี่ยเสมาบีบ่าวเต็มเวกเลยเลยว่าสุดาไม่พิบ่าวลูกบุกุริมาลงมา ที่เราเชื่อได้เลยส่วนนี้ตอนนั้นวันที่เชื่อให้ยืดตัวตอนนั้นเราไม่ได้เลยเชื่อในตัวกันหรอกผู้บิดาอินทรีย์ดีก็ส่งมาเมย์อินทรีย์ดีก็ส่งเชื่อมาแม้ตัวเจ้าก็เลยส่งมาเมย์สรุปวันนี้เราได้ดีแล้วก็เลยดีแล้วนี่จะเนี่ยเนี่ยส่งเชื่อมาดูแต่เพียงแม้ลีบานเนี่ย กิริยาดีกว่าทุยอันไหนแต่เนี่ยทุยอันเอาเชี่ยเมย์ตัวเด็กปฏิบัติการกรรมยิ่งเป็นนักกรรมยิ่งเป็นอะไรตัวเมตตาสัยผัวตั้งวิโรธผัวไม่ใช่ผัวเป็นสุรเสกลงชีนะไม่ใช่ด่าเนี่ยผัวตั้งยาวไม่ผัวนี่นะแล้วสุด กินได้อยู่ตัวพันยี่ดีกินเอาไม่รีบวันเนี่ยเดี๋ยวจะมาจ้างพี่อันทุยทุกที่เดี๋ยวดูว่ารอตอนนั้นบริเวณตะกร้ากามีมันนากามีอะไรอะไรแบบนี้บริบาตะกร้าโดดาบอกว่าสาเรกินได้อีกทั้งมิสยาสาเรที่กินได้อยู่หุ่นมันแค่เราทุยดีอันเดียดที่แม่ใส่ถ่านได้ทุกวันทุกครั้งที่เราหุ่นแค่ไหนอยากกินได้หุ่นเนี่ยเราหุ่นแค่ไหน ตัวใดกินได้เว้นเนี่ยเว้นแค่เนี่ยตัวใดยังสิ่งจะไม่ตัวใดเนี่ยจะเว้นไม่ใช่ที่ทำให้เสียกินได้เว้นเนี่ยเว้นแค่เนี่ยผู้รู้จะมาพิจารณาปัจจุบันผู้รู้จะเล่าข่าวอะไรสิผู้ถูกกินได้จะนี่ที่ผู้ถูกจะนอน
ကိလေသာတွေချမ်းသာလောင်းလို့ကိလေသာတွေများလောင်းလို့ဘုသူစင်ကိလေသာချမ်းသာတယ်ကိလေသာများတယ်ဆင်တာဘုသူစင်ကိလေသာအားနေတယ်ကိလေသာအားနေတယ်ကာယကံမှုကိလေသာအားနေစေတဲ့ဝစီကံမှုကိလေသာအားနေစေတဲ့မနောကံမှုပြုရစေတာတူတာတိခါခြင်းစဲပုဂ္ဂိုလ်ပေါ့တောင်းဝတိကိလေသာတွေကင်းစင်သွားပြီဆင်တာကျင့်ပြီးသွားပြီပေါ့ မလေးပါနဲ့ကိလေသာတွေကိုတော့ဖန်ရည်တွေကိုထွေးအံပြစ်တယ်တဲ့။ဘုရားရှင်ဟောတဲ့သက္ကလုံးနဲ့ခင်ပြီတယ်နော်။သူကုက္ကမကွေကိုရေလိုသုံးတယ်လို့ငွေဝေရှိလို့ပါလို့ဒီလိုသုံးပြီးခေါ်ကြပြောကြတယ်။ဘုရားငွေဝေရေနဲ့နှိုင်းပြီးတော့ဟောခဲ့တယ်လွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ဆက်တဲ့ခေါ်တဲ့နေ့တည်း။ဒီလိုဟောခဲ့တယ်။ဒီမှာဆိုရင်မလေးပါနဲ့ထွေးပြစ်တဲ့ကိလေသာဖန်ရည်။ မင်းဒီမနဲ့ထွေးပြတဲ့ကိလေသာဖန်ရည်။ဦးဇေနုကေကေရောတိဂုဆရာတော်ကြီးတို့တရားတွေနားတယ်။ဇာတိကံဆရာတော်တို့စတယ်ဆရာတော်ကြီးတွေတရားတွေအပေါင်းဆရာတော်ကြီးတို့စတယ်တရားတွေနား။နောက်ပတုဆရာတော်ကြီးတို့စသည်ဖြစ်ပေါ်တယ်တရားတွေနားရင်။ဆရာတော်ကြီးဇဂလုံးကြီးကျွယ်လိုက်တာ။ဇဂလုံးကြီးများ တရားဟောပြီးဆိုစမ်းသစ်လိုက်တာအတွေးကြီးစမ်းသစ်လိုက်တာစကလုံးလေးကြီးစမ်းစမ်းပြပြလေးတုံးနိုင်လိုက်တာလို့ဒီလိုယူဆတာ။နောက်တော့ဘယ်ဟုတ်ပါလဲ။ဘုရားရှင်ဟောထားတယ်။စကလုံးကြီးကသိပြီးတော့ခင့်ပြီးတာ။ဆိုတော့ဇေရိုကြီးတွေကြတော့ဒီစာရီအများကြီးဆောင်အောင်ဖတ်ထားတဲ့တတ်ထားတဲ့သူကျွမ်းထားတဲ့သူဆိုတော့ဒီထက်အရာတွေပြောပြီးဆိုတော့သိနေတော့ကောင်း။ တို့တမပါဠိတက္ကရာတွေဖတ်ပြီးဆိုရင်ဘုရားရှင်ရဲ့စကားလုံးကိုဟိုသိပြီးတော့ခင်ဗျာဒီနေ့ဆိုရင်ဒါဥပုပ်နေ့အဲ့ဆိုဘုရားရှင်ကိုတော့မြတ်ကကိုနှုတ်စိတ်သုံးပါးကောင်းတဲ့နေ့ကြောင့်ပြီးဆိုရင်ကိုတမောနေ့နနခင်းဆိုကိုတမောနေ့မောင်အင်္ဂလိပ်ပါဠိလိုကြတာသူ့ဘုဗ္ဗနာဘုရားရှင်နှုတ်စိတ်ယသမိဘုဗ္ဗနာတမယံမနုဿာကာယေနသုစရိတံစရံတိ ဝါစာယသုစရိတံစရံတိမနတသုစရိတံစရံတိသောဘိကဝေပုဗ္ဗန္နောသုဘုဗ္ဗန္နောဟောတိဘိကဝေပရိသေလေဝချက်တုချက်တပိတုယတမေပုဗ္ဗန္နာတမယံအရှင်နနခေကာလမှာမနုဿာလူတို့သည်ကာယေနသုစရိတံစရံတိကိုမှုရခြင်းနဲ့ကောင်းမှုတွေကိုပြုလုပ်ကြနေကုန်၏ဝါစာယသုစရိတံစရံတိနှုတ်နဲ့ပြောပြီးတော့လဲကောင်းတဲ့စကားတွေကိုဆိုကြနေကုန်၏ မနန္တသူသရိတံစရံတိစိတ်နဲ့ကြံစည်ပြီးတော့လဲကောင်းတဲ့ကြံစည်တို့ကြံစည်တွေ့တော့ကြနေကုန်ရ၏။သောဘုဗ္ဗန္နောသူတို့ကိုမူရသောမူရဆေယမူရတွင်ကောင်းမှုတွေကိုပြုကြပြောကြကြံစည်ကြတဲ့နနခင်မျိုးသည်သူဘုဗ္ဗန္နောကောင်းသောနန္ဒခင်ဆိုတဲ့သူဘုဗ္ဗန္နာနနခင်ဖြစ်ပြီ။ ဘုရားရှင်ကိုကောင်းတဲ့နနခင်၊နှုတ်ကောင်းတဲ့နနခင်၊စိတ်ကောင်းတဲ့နနခင်ဟာသူ့ဘုဗ္ဗနာကောင်းသောနနခင်။လွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ဆက်တဲ့ခုနှစ်နှစ်လောက်တည်းအတူဘုရားဒီအတော့တော့ကြီးသုံးပါကိုနှုတ်စိတ်သုံးပါကောင်းရင်သူ့ဘုဗ္ဗနာကိုတမောနေကောင်းသောနနခင်။ကိုအင်္ဂလိပ်တွေ၊အမေရိကန်တွေ၊စသည်အားဖြင့်နိုင်ငံရေးချမ်းမှရှိတဲ့သူတွေကနနခင်တွေ့ပြီးဆိုရင်ကိုတမောနေလို့
ုဂ္ဂိုလ်ရဲ့ဉာဏ်ဆက်စခိုက်တို့ဒီပဲနဲ့နှစ်ပေါင်း563နှစ်လောက်နောက်ကြပြီမှာတို့ဘုရားနောက်မှာသိတော်ပေါ်တာဟုတ်မုစလင်ဘာသာကိုထူထောင်တဲ့ဘာသာဆိုရင်နှစ်ပေါင်း1000ကျော်နောက်ကြပြီမှာတို့ဗုဒ္ဓနောက်မှာပေါ်တာခရစ်တော်ဆိုလို့ရှိရင်နှစ်ပေါင်း693နောက်ကြပြီမှာပေါ်တာဆိုတော့ဟိန္ဒူကတော့ဟိုတို့ဘုရားမခွင့်ငင်နေရှေ့ရှေ့တည်းအတူဘုရားဘာသာထက်ကရှေ့တည်းပေါ်တို့ဘုရားဒီပဲလေဟိန္ဒူဘာသာဝင်ဖြစ်တဲ့မိဘတည်းရဲ့ယဉ်ခွင့်မှာပေါက်ပွားရခဲ့တာ။အဲ့ဒါဆိုတော့အလွန်ခင်ပြီးပါတယ်ဆိုတော့ကုတမောနင်းတို့နှုတ်ဆက်ပါတယ်ဆိုတဲ့သူတွေကကုမာသာကုတမောနင်းတို့ကုရိပနင်းတို့ပါတယ်ဆက်တရားဖြင့်နှုတ်ဆက်တို့ဘုရားလွန်ခဲ့တဲ့နှစ်ပေါင်း1569နှစ်တည်းနှုတ်ဆက်ခဲ့တယ်နော်ဒါပေမဲ့သူရုပ်ရှင်ဇာတိဘာတွေကြည့်ရဲ၊နိုင်ငံခြားဇာတိဘာတွေကြည့်ပြီးဆိုရင်နည်းနည်းခင်တွေ့ရင်ကုတ္တမောနိနာနှုတ်ဆက်ကြတယ်။ဒ
တို့တွေကဒုစရိုက်လုပ်တဲ့နေရာတွေ့တယ်ကုဒ္ဓမောင်းနေမှာတောက်တဲ့စားတဲ့နေရာတွေ့တယ်ကုဒ္ဓမောင်းနေတို့ဘုရားတို့အဲ့လိုမဟုတ်ကိုနှုတ်စိတ်တုံးမှာကိုလည်းကောင်းတယ်နှုတ်လည်းကောင်းတယ်စီလည်းကောင်းတယ်အဲ့လိုကောင်းနေမှာကုဒ္ဓမောင်းနေတော့နှုတ်ဆက်တယ်ပါဠိလိုဆိုသူ့ဘုဗ္ဗနာပေါ့ကောင်းတော့နေနေခင်ကိုနှုတ်စိတ်တုံးမှာမကောင်းဘဲနဲ့ကုဒ္ဓမောင်းနေတို့ဘုရားနှုတ်ဆ
နော်ကုရိပနင်ပေါ့ညကောင်းနေဆိုင်သူရတိကြောင်းနေကြောင်းညအိပ်ပြီဆိုရင်နှုတ်ဆက်ကြတာခုနိုင်ခုနိုင်နှုတ်ဆက်တယ်လို့တရားရှင်ကုလို့စီသုံးပါးကောင်းကောင်းနဲ့ညအိပ်ပြီဆိုအဲ့ဒီညသူရတိကောင်းသောညတနေ့ကင်းလည်းကောင်းတယ်ပြည့်လည်းကင်းလည်းကောင်းတယ်ညလည်းကောင်းတယ်ညနေလည်းတနေ့လုံးကောင်းတယ်ဆိုရင်တရားရှင်အဲ့ဒီလိုမှာသူဓိဝတာကောင်းတော်နိနော်ကောင်းတော်နိဗတ္တိကရတ္တတုတ်အဲ့မှာဦးဇင်းတို့ဟောတာလည်းရှိတယ်တရားရှင်ဟောတာပဲစီမနိကေအဲ့မှာလည်းအဲ့ဒီအကျိုးအကြောင်းတရားရှင်ဟောတယ်ကုနုစီတော်မှာကောင်းတဲ့နေရကောင်းတော်နိအဲ့လိုကောင်းတဲ့နေလေးတွေနေလေးတွေပေါင်းတော့လဖြစ်လာအဲ့ဒီလာရီကောင်းပြီဆိုတော့မှကိုနှုတ်စီသုံးပါးကောင်းတဲ့လာမြတ်စွာဘုရားသူ့မာတာကောင်းတော်လာအဲ့ဒီလာရီလာရီစနလာလာပေါင်းလိုက်ပြီဆိုလို့ရှိရင်နှစ်ဖြစ်ပြီပေါ့အဲ့ဒီနှစ်ဖြစ်ပြီဆိုလို့ရှိရင်လည်းမြတ်စွာဘုရားရှင်ကိုလိုမြတ်ကကိုနှုတ်စီသုံးပါးကောင်းတဲ့နှစ်မှာသူ့ဝတ္တာကောင်းတော်နှစ်အကလေးတော့ကိုရည်ရလို့ခေါ်ပါဘောနော်အဲ့ဒီတနေ့ကင်းနေနေ့ကင်းနေညနေကင်းနေညနေအလိုပေါင်းမှတဏိတာကောင်းမယ်ဤဒီအများကြီးပေါင်းမှလကောင်းမယ်နာဒီအများကြီးပေါင်းမှနှစ်ကောင်းမယ်အဲ့နှစ်ဒီအများကြီးပေါင်းလို့ကောင်းပြီဆိုရင်သူ့ဘဝကောင်းသောဘဝနှစ်ဒီအများကြီးကောင်းမှကောင်းသောဘဝကိုနှုတ်စိတ်သုံးပါးကောင်းတဲ့ဘဝမှကောင်းသောဘဝကိုနှုတ်စိတ်သုံးပါးမကောင်းရင်ကောင်းတဲ့ဘဝလည်းမဆိုးဘူးဒီမှာရှိတဲ့ဆရာလေးတွေကောင်းသောဘဝပိုင်ဆိုင်တာပေါ့ဘာဖြစ်လို့လဲကိုနှုတ်စိတ်သုံးပါးကောင်းလို့နော်ဥပမာကတရားနာရတဲ့အတွက်ကျွေးဝီတို့အဖွဲ့ကြီးကောင်းသောဘဝပိုင်ဆိုင်တာပေါ့ကိုနှုတ်စိတ်သုံးပါးကောင်းတော့ကိုမနဲ့အဖို့ပြောတာ26ရည်နောက်ပိုင်းတော့မသိချောက်သူအစီအစဉ်ရှိတယ်အဲ့ဒါကိုနှုတ်စိတ်သုံးပါးကောင်းရင်ကောင်းသောဘဝကောင်းသောနေကောင်းသောလကောင်းသောညကောင်းသောနေ့ကိုနှုတ်စိတ်သုံးပါးကာယကံအနေနဲ့ကိုလို့ကိုအနေနဲ့မကောင်းမိဘူးမကောင်းတာပြုမှုမိတယ်ပစီကံအနေနဲ့မကောင်းတာပြောဆိုမိတယ်မနောကံအနေနဲ့မကောင်းတာကြံစည်မိတယ်ဆိုရင်ပဏာတိပါဒအာတိညာဒနာဥဒါဝါဒသူရမေရိယစတဲ့ဒါတွေသုံးကံကို၅ပါးတိလာပေါ့နော်၅ပါးတိလာတွေကတစ်ခုခုပြုလုပ်ပြီးတယ်ဆိုတာကိုလို့စီသုံးပါးမကောင်းတာဘောဒါလုတ်တယ်ဒါကိုမလုံကျွေးစင်ကိုလို့စီသုံးပါးကောင်းတယ်လုံကျွေးတယ်ဆိုရင်ကိုလို့စီသုံးပါးမကောင်းဒီလိုပေါ့နော်အဓိကတော့နှိမ့်ချုပ်လိုက်ရင်ကာယကံဝစီကံမနောကံကိုကောင်းရင်ကောင်းသောနေ့ကောင်းသောလကောင်းသောဘဝနှုတ်စိတ်ကောင်းရင်ကောင်းသောနေ့ကောင်းသောလကောင်းသောဘဝကိုနှုတ်စိတ်သုံးပါးမကောင်းရင်ကောင်းသောနေ့ကောင်းသောလကောင်းသောဘဝမဖြစ်ဘူးတပြည့်စုံရရှိဒီဝရကြီးနဲ့ပတ်သက်ပြီးတော့ဒီမှာဆုံးမထားနောက်ဒုတိယနောက်တက္ကရာသန္တနာမှာလွန်ထင်ရှားတဲ့နောက်ကရာကရဏဘတ်စစ်တဲ့နဲ့စနစ်နော်အသာရိသာရမတိသောသာရိသသာရတ္တိတောတိသာရနာတိကိစ္စံတိမိစ္ဆာသင်္ကပ္ပကောစရာတွေ့လိုက်ဓမ္မပဒအောင်မြင်ဓမ္မပဒစာကိုသာမဏေဘလောက်သာမဏေချောင်းမလားအသာရိသာရမတိသောသာရိသသာရတ္တိတောတိသာရနာတိကိစ္စံတိမိစ္ဆာသင်္ကပ္ပကောစရာဦးဇင်းတို့ပေါင်းစားပြီးတော့သီရိဝဇ္ဇရိနာမည်ကြီးတဲ့တရားဘဝတံဖို့တဲ့အဲ့တည်းဟာဒီကာရာလေးနဲ့ဆရာရစသီရိဝဇ္ဇရောခက်ခက်ငယ်ရစနာမည်ကြီးတာဘဝတံဖို့လို့နောက်ဆုံးဆယ်လမြတ်ဗုဒ္ဓအဲ့တည်းရည်အရင်နောက်ဆုံးဆယ်လမြတ်ဗုဒ္ဓဆိုရင်ဆရာကြီးရှင်စရငါပြည့်ဝတာပြန်တော်မူတဲ့ပွဲမှာနောက်ဆုံးဆယ်လမြတ်ဗုဒ္ဓဆိုတဲ့ဆရာကြီးရဲ့စောင်းတို့မဟာပရိနိဗ္ဗာန်တော့နိအရိယအရာကိုဆရာကြီးရဲ့ယူရေးထားတာဒီကိုဆရာကြီးကလည်းခက်ခက်ငယ်ပဲရှိခဲ့တော့အရိယပါဠိတွေရုပ်ပြီးတော့ဟောတာနဲ့သိနာတော့ပေါ့ဒီလိုလိုအဲ့ငငယ်လေးအကျက်တာအခုကြီးလာတော့လေအဲ့မြတ်စွာဘုရားနောက်ဆုံးဆယ်လမြတ်ဗုဒ္ဓဆရာမြတ်စွာဘုရားပရိနိဗ္ဗာန်ပြုခြင်းဆယ်လရဲ့နောက်ပိုင်း
ဝိလူဝရောမှာဝိတာလီဝိလူဝရောမှာဝါဆိုဝါဆိုပြီးတဲ့နောက်ပိုင်းဝါကျွတ်တော့ကုသိနိုင်ရောကြွားတာအစပေါ့နိ။အခုကုသိနိုင်ရောကောင်းသားမင်းအရင်တော့မှာကဆုံးလာပြင်းနေပြိနေပြန်ပြူတဲ့ခန္တီသတိအဖြစ်။မာပရိနေမူရင်တော့မာပရိနေဘာနာတော့မဖြစ်ရှင်ဟောတာ။တိရလူအရာငယ်ငယ်လေးကအဲ့ဒါကြီးခဏခဏနားထောင်တာ။ဇာတိမှာရဆရာကြီးဆိုတဲ့ပါဠိတော်လေးပါဠိအနယ်ပေးတာလေး။စိတ်ထဲမှာရောယဉ်နားထဲမှ
ြစ်တော့ဘုရားပရိနိဗ္ဗာန်ပြုတဲ့နေရာရောက်ပြီဆိုင်အဲ့ဒီအခါခေါ်ပြီးဆိုင်အစီထဲမှာဩဘုရားကိုဘုရားရဲ့ကုသိုလ်ဉာဏ်မှရှိတဲ့ဘုရားရုပ်ဘွားတော်ကြီးရတဲ့အရန်အသက်ဝင်ဘုရားပရိနိဗ္ဗာန်ပြုတဲ့ကုသိုလ်ဉာဏ်ရေကောင်းသားမွေးအကျဉ်းတော်ဆိုတဲ့စိတ်ကလည်းဒီမှုပေါ့လေဒီမှုကလည်းအာယုံကလည်းလက်ထားတော့ဩဘုရားတော်ပရိနိဗ္ဗာန်ပြုရတဲ့တူလေတရားမင်းဘုရားတော်ကိုးကဲရတဲ့တူလေဦးရအောင်မင်းဘုရားတော်ဒီလိုပြောတဲ့ဆင်ဟာပြီးတယ်ပေါ့ပရိနိဗ္ဗာန်ပြုရတယ်ဒုလည်းတရားမင်းဘုရားရှင်အပမဒိနသမ္မာဒိဋ္ဌမင်းတို့မမေ့ကြနဲ့ဒီလိုနန်းတနည်းအလုံးရှောက်ရမင်းအဲ့ဒါဟောတဲ့ပရိနိဗ္ဗာန်တော်အဲ့ဒီကပါဠိတော်ကြီးမင်းရောက်ချက်ချက်ပြီးတော့အဲ့ဒီကုသိုလ်ဉာဏ်ရောက်ပြီးဆိုင်အဲ့ဒါအာယပါယပါဠိလေးညွှန်လိုက်ဓမ္မပြန်လေးပြောလိုက်စိတ်ထဲမှာသိပ်ပြီးတော့ဘုရားရှင်ကလည်းအဲ့ချိန်တော့လွမ်းသလိုလိုလူလည်းမသိဘူးတရားလည်းအာထုခြင်းနဲ့ကုသိုလ်နိုင်မှာဘုရားကိုတရားနဲ့ပူဇော်ခြင်းနဲ့ဒါလောကုတ္တရာရှုတော်ရှိလောကီရှုတော်ခြင်းဘုရားကိုမျောကြည့်ပြီးတော့ဝမ်းနေတယ်လို့ဩတတ္တဝါတွေအတွက်ဘုရားရှင်အလုံးလုံးလိုက်တာသာသနာတော်အတွက်လောကအတွက်မေတ္တာကြီးလိုက်တာကရုဏာကြီးလိုက်တာမုဒိတာကြီးလိုက်တာဘုရားရှင်နောက်ဆုံးပရိနိဗ္ဗာန်ပြုပြီးဒီလုတ်တွေလုတ်သွားတရားတွေဟောတော်ဟောသွားတယ်ဘုရားရှင်တော်ပရိနိဗ္ဗာန်ပြုသေးတာဒီလိုလဲတနည်းကြရင်တရားမင်းရှာလဲမတွေ့ကြာလဲမမိငါလဲတနည်းဆိုတူဘုရားရှင်ကပုံပုံမျိုးရှာရင်လည်းလောကလည်းမတွေ့တော့ကြာရင်လည်းမမိတော့ဘုရားရှင်ပရိနိဗ္ဗာန်ပြုတယ်လို့တူလဲတနည်းကြရင်ဒီလောကလည်းရထွက်တော့ရှာလဲမတွေ့ကြာလဲမမိငါလဲတနည်းဆိုကြပါစို့တို့ပြီးပါလေပါလေဦးဇင်းတို့ဆင်ကူအဖေရောအမေရောအခမီးတို့ပုံပုံကြီးဆိုမနစ်ကပြန်တော်ဟောသွားပြီဦးဇင်းတို့အမေဆိုရင်လည်းဦးဇင်းတို့ငငယ်တဲ့အဆုံးပါဆိုတော့ဒီမိဘကသာသမီအတွက်ရှာလဲမတွေ့ကြာလဲမမိရှာရင်လည်းမိဘရှိတော့ထက်ရှာလို့မရှိတော့ရှာလဲမတွေ့ကြာလဲမမိမိဘတွေရဲ့ဂုဏ်ကျေးဇူးဆိုတာကြာရင်လည်းမမိအောင်ဒါလဲတနည်းဒီမိဘတွေကွယ်တော်တယ်လို့တို့တွေလည်းတနည်းကွယ်လွန်အောင်ဒီတော့နော်ရှာလဲမတွေ့ကြာလဲမမိငါလဲတနည်းအဲ့ဒီငါလဲတနည်းဆိုတဲ့တနည်းမရောက်ခင်မှာအနှစ်သာရကြီးရောက်တံပိုးတွေရောက်ဘဝတံပိုးဘဝအနှစ်သာရလူဘဝတံပိုးလူဘဝရဲ့အနှစ်သာရဘာသာတရားရဲ့တံပိုးဘာသာတရားရဲ့အနှစ်သာရဒါတွေအရင်ရှူဖို့ကြိုးစားဖို့လိုတယ်တက်နေတယ်လောက်ကြပြဒီမှာကာရနံပါတ်7အာသာရိသာရမတိနောသာရိသသာရတတိနောတိသာရနာတိကိစ္စံတိမိစ္ဆံသင်္ကပ္ပကောစရာဘိကဝေယံတို့မြတ်ဥစ္စသာတို့အာသာရီအနှစ်သာရမရှိတဲ့အရာတွေကိုသာရမတည်တော်အနှစ်သာရရှိတယ်လို့အာသာရီအနှစ်သာရမရှိတဲ့တရားတွေကိုသာရမတည်တော်အနှစ်သာရရှိတယ်လို့မထင်ကြနေကုန်ဤသာရင်းစအနှစ်သာရရှိတဲ့အရာတွေကိုတော့အာသာရတတ်တဲ့ကအနှစ်သာရမရှိဘူးလို့မထင်ကြနေကုန်ဤတည်တော်အနှစ်ကိုအကားချင်းအကားကိုအနှစ်မြင်တဲ့သူတို့သည်သာရံတကယ်တိနသမารီစတဲ့အနှစ်သာရတွေကိုနာတိကိစ္စံညမယရှိကြကုန်။ဘာကြောင့်လဲဆိုရင်မိစ္ဆာသင်္ကပ္ပဘောစရာမှန်ရင်တွေအတွင်းခေါ်အကျဉ်းစီနေကြစားရအယုံရှိတဲ့အတွဲကြောင့်အတွင်းမှပြီဆိုလို့ရှိရင်အတွင်းမှရင်နောက်ကအပြောတွေမှားတယ်အလုပ်တွေမှားတာဖြစ်တဲ့အတွက်အနှစ်သာရရှိတဲ့အရာကအနှစ်သာရမရှိဘူးလို့တို့ကထင်။အနှစ်သာရမရှိတဲ့အရာကြတော့တို့ကအနှစ်သာရရှိတယ်လို့ထင်တယ်ဒီလိုထင်တယ်အဲ့ဒါဘာကြောင့်လဲဆိုတော့မိစ္ဆာသင်္ကပ္ပကောစရာတဲ့။မာယင်းတဲ့အတွေ့အခေါ်လျင်အကျဉ်းအစီလျင်အာယုံကျဆားရာတို့မှာများနေလို့တဲ့။စရရတို့ဝိဇာတနာနဲ့စခဲ့တာနော်။ဝိဇာတနာနဲ့စခဲ့တာဆိုတော့မာယင်းတဲ့အတွေ့အခေါ်အကျဉ်းစီတွေများတော့အတ္တာရီအနှစ်သာရမရှိတော့တို့ကအနှစ်သာရရှိတယ်ထင်တယ်။နှစ်သာရရှိတော့အနှစ်သာရမရှိဘူးလို့ဒီလိုထင်တယ်။ဒါပရမတ်ကာ။နောက်ဒုတိယကာက
ตาริสันตารันตินิโนตาริสันตารันโดญัตวะอาตาริสะอาตารันโดจิตาระอธิเกสันติธรรมติกัปปะโกสระตัมมันติกัมมะโกสระมังมังกันเตติโกอัญญสินิจะสะยะอายุชีเดปุคคุเรจะรอตาริสะนิตาระชีเดเตยะติโกตาระโดนิตาระชีเดหูยฺเวญัตวะติเด อาตารสันนิตารังมะจิเรเตยาติโกเลอาตาราโดนิตารังมะจิหูโลตูรุอะติเดจีโตอะนิโกอะนิเมอะกาโกอะกาเมนเตตูโตติตารันตะแกตีระตะบาลิสะเตอะนิตารันติโกอะธิเกสันติยาชิจะเดปะจองเลสันตูอะตัมมาติงกัปปะโกสระเตอะตรีอะโกอะเจนสีเตยะปังกันนิโลเตตูปุรุษะเนี่ยญาโตเจนตรีโกเจนสีเตยะมาระญาระโอ ทีเดียวก็เลยพอเปียบพอเนาะภิกษุเนี่ยสาธุโยมพี่วันนั้นเจ้ามาตะเรนตรงนี่ตรงอุปาทิตาโตโกฬิตาโตชินไนโกราเนี่ยชิมามอกกลันนะปาโตล้องเนี่ยโตนี่เอาไปชินไนโกราชิมอกกลันโตผิดละเตรุฤทธิ์ชินไนโกราชิมอกกลันบวชมาผิดกันเนาะยาตะจูมาตรุสิกัดภูเตรุเอเสียยิผิดเตะเอกตาวกมาตาวกมาทีฤทธิ์ไม่ผิดกันเนาะ ตรุสิกัดผู้เนี่ยตรุเอเสียยิชื่อตรุเอเสียยิตัวพี่တော့ตีนซีเสียยิตัวพี่တော့อตรีก็ป้านี่แหละชื่อเจ้าบอกนะป้านี่ล่ะชื่อแต่อํามาเบิกก็ยောက်ออกตัวก็เจ้าบอกว่าเล่มกันเล่มกันเนี่ยเจ้าพญาศีลชินไนโกราหรือชินมอกกลันโตก็ชอบแล้วบลูชอบเลยสิพุ่นน่ะจิรมุโตญัสสอพญาอจนุตุอีเสียห้องผิดเตตีนซีเสียยิอ่ะ ญัสสอพญาศีลท่านโตลาออกเปล่าบ่ขอว่าเด้พะยาเด้ลาจิงน่ะอะลุไม่สิบ่าวพะยาตูอ่ะบลูไม่ไหนเลยสิอูซีจีปิ้วลุกิเลยอูเงินแท้เวตอกแป่งเงินบ่ลุไหนมาตูอ่ะอูจีลุบิบิบ่อูเงินนี่เนี่ยบ่ลุไหนดอกบ่ตอกมาไม้แต่ตูนี่เนี่ยเหลิมมาแต่ตูนี่เด้เหลิมมาแต่ตูอ่ะเน้เด้ไม้แต่ตูอ่ะเหมียเด้ไม้แต่ตูนี่ง้าสีตาเลยแม้ ตัวเสียยิ่งกว่าเรื่องนี้พี่อาชีพเด็ดเด็ดตัวนี้สิมาต้อนพี่รอจะเป็นมันขนาดกูเด็ดที่รู้ชนะยิ่งกว่านั้นจะมากกว่าเราเยอะเลยที่รู้เยอะเลยตัวนี้สบายชะตาดูเด็ดเต็มที่ประบายเสียยิ่งอ่ะนี่แม่เตะยาวนี่ชีเด็ดตัวเทนท่าละเด็ดนี่ชีเด็ดยาวนี่แม่เด็ดตัวเทนท่าละเด็ดสบายรอนี่ชีไม่ชีตียาวนี่แม่อาการคว้ยพี่รอพยายามเสียที่เดียกันเราพอ อาตาลีตาลามดีนอตาลินสัตตาลัตติโนติตาลันอาริกิสันติเมสสะติงกัปปะโพสะตุโลกะตะโบวะอะนิมะชีเดอะอะยาริทุริยะอะนิชีเดโลทินตุกุรุเซนตะโบวะอะนิชีเดอะอะยาจะรออะนิมะชีอูโลทินโซยะวะซุปิสิอุสสาปิสิอุสสาเลชามะพินปิสิอุสสาโตอะนิตาลาโลทินตะเกะโลปิสิอุสสาอะนิตาลาโมโหปิสิอุสสาอะนิชาตุมาธานะเป ปีศาจอุษาอันนี้ตาลาสุรุษเชนปีศาจจะเอาไม่ใช่โซเชียลเนี่ยจะเอาไม่ใช่แล้วส่วนพี่อ่ะส่งช่องตัวเนี่ยปีศาจตัวเนี่ยสุดาอันนี้มาหูรู้เด็ดแต่บุตรเกี่ยมไม่ใช่รู้เด็ดแต่เมื่อดีแต่บุตรเกี่ยมไม่ใช่เด็ดอันนี้ตาลาเสียมาหูเด็ดปีศาจอุษาเลยช้ามาเว่เด็ดตัวก็สาวนี่ตัวช้าแต่เมื่อไอ้ปีศาจอุษาชีนี่ล่ะกูมาอันนี้ตาลาชีวิโรมาเทนเด็ดไอ้ปีศาจอุษาสุดาอากาเว่ชีดีเด็ด ဘာဖြစ်လို့လဲဆိုတော့ညံသူမျိုးငါးပါးနဲ့ရှင်တွဲနေလို့ပြည်စည်းဥစ္စာအကားပဲပင်စံဝေရဏညံသူမျိုးငါးပါးတို့နဲ့သာတာရဏဘာဝိနာအမြဲတမ်းပြန့်ဆက်ဆံပြီးတော့နေတဲ့အတွက်ကြောင့်နေသာရတာဘာတခုမြနေသာရရှံမရတဲ့ဣမတဒဏ္ဍတာဣပိစည်းဥစ္စာတည်းရဲ့သာရောနာမနေသာရမိဒီကဒါနံပိကံစွန်ကျင်းခြင်းဆိုတဲ့ဒါနတရားပါပီတိ ပစ္စည်းဥစ္စာဆိုတာအကာပဲရှိသေးတယ်ဒီပစ္စည်းဥစ္စာကိုအရင်ကြည့်ပြီးတော့တတ်နိုင်သမျှပြီးကန်းစွန့်ကြဲတဲ့ဌာနကတော့အနှစ်သာရပါဖြစ်လို့လဲဆိုတော့ရံသူမျိုးငါးပါးနဲ့ရှင်တွဲနေလို့တို့ပစ္စည်းဥစ္စာတွေဘယ်လောက်ရှိရှိရေးပေးကြောင်ပစ္စည်းသွားကြတာအများကြီးပဲတချို့အိုးအိမ်တိုက်တာတွေအများကြီးပစ္စည်းသွားတတ်ကြရံသူမျိုးငါးရေးပေးပြီးပေးကြောင်လဲပစ္စည်းသွားတတ်တယ်မင်းဆိုရမင်းပေးကြောင်လ
ဒီပစ္စည်းဥစ္စာကိုအရင်တည်ပြီးတော့တဏှာသမီးကဗေကံစွန့်ကျဲတဲ့ဒါနစေတနာကြီးကတော့အနှစ်တည်းဘယ်တော့မှမပျက်စီးတော့ဘူး။
ကိုမှာပစ္စည်းရှိတယ်ကိုမှာဒီနေ့တော်ကျွေးပြီးတော့ဥပဒေသာသနာမြေအတွက်သူတို့တငယ်ချင်းနေပေါင်းဆောင်ပြီးတော့လှူတယ်သူတို့မှာရှိနေတဲ့ပစ္စည်းဥစ္စာရှိတယ်အဲ့ဒီပစ္စည်းဥစ္စာအရာအလုံးအရာသမီးငါးပါးနဲ့ရှင်တွဲနေတယ်ရေးပေးကြောင်းနဲ့ပစ္စည်းသွားနေမိပေးကြောင်းနဲ့ပစ္စည်းသွားနေတယ်လီပေးကြောင်းနဲ့ပစ္စည်းသွားနေတယ်ရန်သမီးငါးပါးပေါ့လေဒီနေ့တိုင်းသူမခွဲကိုခွဲ ကိုယ်တည်တော့ရင်ကိုယ်ကခွဲတာသူကရန်သူမျိုးငါးပါးရဲ့လက်ချက်ကြောင့်ပြည့်စုံတိုင်းသူကခွဲတာဒါပေမဲ့အဲ့ပြည့်စုံဥစ္စာကိုအရင်ကြည့်ပြီးတော့တတ်နိုင်တဲ့များအခုသာသနာ့မြေလူတန်းတယ်အဲ့ဒီလူတန်းတဲ့ကုသိုလ်ကတော့ဘယ်တော့မှမပျက်စီးတော့ဘောသန္တရာတောက်လျှောက်နိဗ္ဗာန်မရာမရှိအကျိုးပေးမှာဒါကြောင့်ပြည့်စုံဥစ္စာဆိုတာအကာပဲရှိသေးတယ်ဒါပေမဲ့အဲ့ဒီအကာလည်းမရှာလို့မဖြစ်ဘူး
နောက်တစ်ခုမိမိခန္ဓာအနစ်ရှံတွေ့မှသီလပဲခန္ဓာကိုယ်ကြီးကိုတို့ဟာအနစ်သာရလို့ထင်အာယုတ်ကလေးချောလိုက်တာယုတ်ချောတာကိုအနစ်သာရလို့ထင်ကိုလုံးကဘောကလေးလှလိုက်တာကိုလုံးကဘောလှတာကိုအနစ်သာရလို့ထင်အသားရည်ကြီးလှလိုက်တာဒါကိုတို့ဟာအနစ်သာရလို့ထင်ဒါအနစ်သာရမဟုတ်ဘူးတဲ့ဒီခန္ဓာကိုယ်အရင်ပြည်ပြီးတော့စောင့်ထိန်တဲ့ကုခြင်းသီလပွားများတဲ့ဘာဝနာအဲ့ဒါကတော့အနစ်သာရနော်ဘာဖြစ်လို့ဆိုတော့ဘဟုယောဂာန96ပြာအနာယောဂာတိနဲ့သာဒရဏဘာဝိနာအမြဲတမ်းပြတ်ဆက်ဆံပြီးတော့နေတဲ့အတွက်ကြောင့်နိဒရတဘာတကုမြအနစ်သာရမရှမ်းမရတဲ့ဣမတတရိရတဟောဒီခန္ဓာကိုယ်ကြီးရဲ့သာရဏမအနစ်သာရမြည်ဒီကသီလံကုခြင်းတရားဒီခန္ဓာကိုယ်ကြီးကလည်းရေပြီးကြောင်တဲ့ဒုက္ခနာကိုယ်ကြီးရေတဲ့ပါသွားလို့လူတွေတည်သွားတာအများကြီးရှိတယ်။မိပြီးကြောင်လည်းပြီးသွားကြတာအများကြီးရှိတယ်။မင်းပြီးကြောင်စသည်ဖြင့်ပေါ့ညသုံးရငါးပါးကြောင်လည်းဒီခန္ဓာကိုယ်ကြီးပျက်စီးနိုင်တယ်။နောက်တစ်ခုဘဟုယောဂာတန်96ပြာအနာယောဂာတွေနဲ့ရှင်သွဲနေတာဖြစ်တဲ့အတွက်ဘယ်သူမှမဆို96ပြာအနာယောဂာတစ်ခုခုနဲ့လောကတွေကထွက်သွားပြီ။ဒါကြောင့်ဒီခန္ဓာကိုယ်ကြီးကညသုံးရငါးပါးရဲ့96ပြာအနာယောဂာတိရဲ့နဲ့ရှင်သွဲနေတာဖြစ်တဲ့အတွက်ခန္ဓာကိုယ်ကြီးကအကာအဲ့ဒီအကာကိုအရင်ပြီးတော့တတ်နိုင်တယ်များစောင့်ထိတဲ့ကိုကျင့်တီလာလေးရတော့အနစ်သာရ။နောက်အသက်ဇီဝအနစ်ရှာတွေ့မှဘာဝနာပဲအသက်ရှင်ခြင်းအနစ်သာရတရားအထုတာအနစ်တရားအသက်ရှင်သည့်တိုင်အောင်တရားတစ်ချိန်မှမရှုမှတ်ဖွင့်၎င်းအသက်ရှင်ခြင်းပဲတဲ့တရားရှုမှတ်ဖို့တဲ့ဒီနာကျင့်စဉ်၊သမာဓိကျင့်စဉ်၊ပညာကျင့်စဉ်နိစ္စဒုက္ခအနတ္တမမြင်ခြင်းဆိုမြဖြစ်ပြင်းပြတဲ့သဘောဒီလိုဝိပဿနာရှုတဲ့ဒီလိုကျင့်စဉ်ရတော့အသက်ရှင်ခြင်းအနှစ်သာရတဲ့တကယ်ဟိုတို့တော်တော်များများပုရုဇဉ်တော်တော်များများကိုလည်းပါတယ်ဗျာတော်တော်များများတို့အကာမှာပဲလမ်းဆုံးသွားတယ်ပစ္စည်းဥစ္စာရှာတယ်ဒီပစ္စည်းဥစ္စာနဲ့လည်းမျောသွားခန္ဓာကိုယ်ရဲ့အနှစ်သာရခန္ဓာကိုယ်ချုပ်မလပ်အောင်ပြုပြင်တယ်ဒီမှာလည်းမျောသွားနော်ရှေ့အနှစ်သာရရအောင်ရှာကြအောင်အကာပါနေလမ်းဆုံးသွားတယ်ယေရှုယမိစ္ဆာတေကဘကောစရာမာယုနဲ့အတွင်းပေါ်အကျဉ်းစီရှိတဲ့လူတွေရအကာကိုအနစ်ထင်တယ်တဲ့အနစ်ကိုကြတော့အကာမြင်တယ်တဲ့အဲ့လိုဖြစ်တဲ့အတွက်သူတို့တွေကတကယ်အနစ်သာရဖြစ်တဲ့ချမ်းသာဒုက္ခအစ်စ်ကိုဘယ်တော့မှမရဘူးအဲ့ဒါကိုအနစ်သာရအစ်စ်မဟုတ်ဘူးလို့လက်ခံထားတဲ့သူကြတော့ချမ်းသာအစ်စ်ဖြစ်တဲ့အနစ်သာရအစ်စ်ဖြစ်တဲ့အရာကိုရနိုင်တယ်ဘာကြောင့်သူရတာလဲဆိုရင်တမ္မာတေကဘကောစရာမှန်ကန်တဲ့အတွင်းပေါ်အကျဉ်းစီစစ်စားရအာယုဖြစ်သွားလို့တဲ့ဒီတရားကလည်းဟောတာတော့သူမြတ်စွာဘုရားရတ္တကျူပြည်ဝင်တော့အကြောင်းသတင်းသုံးနေတော့အကတဝကမာတဝကဖြစ်တဲ့ရှင်သာရိပုတ္တရာတို့ရှင်မောကလန်တို့ရဲ့ငယ်နာမည်ဖြစ်တဲ့ဥပဒိတကောလိတသူတို့အကြောင်းပြုပြီးတော့ဟောခဲ့တာပေါ့သူပြိဿဝိကိ၅ဦးထဲမှာတပားပါဝင်ဖြစ်တဲ့ငယ်ဆုံးဖြစ်တဲ့ရှင်အတ္တစီရှင်အတ္တစီရဲ့ဆုံးခံကြောက်ဥပဒိတတို့ကောလိတတို့ရှင်သာရိပုတ္တရာလောင်းနေရာနဲ့ရှင်မောကလန်လောင်းနေရာတွေပြဇဝိငါးဦးထဲမှာအငယ်ဆုံးဖြစ်တဲ့ရှင်အပ္ပစီသူတို့တွေဆရာလက်ရှာတော်ဘုန်းကြီးတင်းစီဆရာကြီးစီလည်းရောက်ခုလို့ဆရာလက်ရှာရတဲ့နောက်အရှင်အပ္ပစီနဲ့တွားပြီးတော့တွေ့တော့ရှင်အပ္ပစီရဲ့ဉာဏ်မှုထိုင်မှုကြီးညိုဝဲကိုဆောင်တဲ့ကုမူယာနှုတ်မူယာဒါတွေတွေ့တော့သူလိုက်ပြီးတော့ချင့်ကတ်တယ်တဲ့ချင့်ကတ်တော့ရှင်ဘုရားရှင်ဘုရားရဲ့အပြုအမူအမူအရာအလုံးထူးခြားတဲ့ဘုရားတဲ့
ကျွန်တော်တို့ရဲ့စီအောင်ဘယ်လိုလဲအရှင်ပြရဲ့စီအောင်ဘယ်လိုလဲအရှင်ပြဘယ်လိုနေကျင်တော့မလဲဘယ်တရားကျင့်လဲဆိုတော့အရှင်အသက်စီမတရားငါရဟန်းပြတာသိမကြသေးဘူးတဲ့အများကြီးလည်းမသိဘူးငါတို့ရဲ့စီအောင်ပြဆိုပြဒီလိုဟောတယ်ဆိုပြီးတော့ရှင်ဓမ္မဟိတုပ္ပဘောဝတိတံဟိတုံတရာကတော့ အာဟာတိတင်စနိရောဓအေဝံဝါဒီမဟာသမဏောတဲ့ငါတို့ရဲ့ဆရာပြဖြစ်တဲ့မြတ်စွာဘုရားဒီလိုဟောတယ်ဆိုပြီးတော့အရှင်အသက်စီမထေရနော်ရှင်ဓမ္မဟိတုပ္ပဝါဒုက္ခသစ္စာတရားတို့ဒီတဏှာဟူသောသမုဒိယသစ္စာနည်းအစအမှန်ရှိတယ်တဲ့ဒုက္ခဖြစ်တာသမုဒိယကြောင့်ဒုက္ခဖြစ်တာဘာကြောင့်လဲအကျိုးဒုက္ခဖြစ်တာအကြောင်းသမုဒိယကြောင့်ဖြစ်တာ အကြောင်းရှိလို့အကျိုးရှိတယ်နော်အကျိုးဖြစ်တယ်ဆိုတာအကြောင်းရှိလို့ဖြစ်တယ်အဲ့ဒါလေးပြောလိုက်တာနော်စကလုံးကဒီကာတရားကာရာကိုစားပြင်းရင်းမစနှစ်ကြောင်းပေါ့ရေတမဟိတုပ္ပဘောဝါသူကရှင်းလုံးပွဲလေးအဲ့ဒီရှင်းလုံးနဲ့ရေတမဟိတုပ္ပဘောဝါအဲ့ဒီရှင်းလုံးနဲ့ကိုပေါ်လိုက်တာတခါတည်းသူကစကလုံးတစ်ခုကြားတာနဲ့ထောင်ပေါင်းတောင်ပေါင်းများစွာသောနီးစနစ်တွေနဲ့သူကချဲ့ပြီးတော့ကြီးနိုင
ဆင်းရဲအကျိုးဖြစ်တာဆင်းရဲအကြောင်းဖြစ်တဲ့အကြောင်းရှိတယ်ချမ်းသာအကျိုးဖြစ်တာလည်းချမ်းသာအကြောင်းဖြစ်တဲ့အကြောင်းရှိတယ်ဒုက္ခတွေခံစားနေကြတာသမုဒိယအကြောင်ပဲသမုဒိယကြည့်ဒုက္ခကြည့်သမုဒိယနဲ့ဒုက္ခနဲ့သမုဒိယပြဒုက္ခပြသမုဒိယမရှိဒုက္ခမရှိအနုတ္တိယနဲ့အတွင်းမှာသမုဒိယတကယ်မကင်းလို့အခုဘဝမှာတော့တကယ်ကျင်းလို့ဟောဆရာဘယ်လိုကြီးလဲနုတ္တိယနဲ့အတွင်းမှာသမုဒိယမ
အကြောင်းရှိလို့အကျိုးရှိတာအဲ့ဒါလေးဟောလိုက်တာဒါလည်းဘောတော်မှာဖြစ်တယ်ဒါလည်းဘာဖြစ်သွားလဲဘယ်လောက်တော့မှညာနေစမ်းတဲ့နာရေတံမာဟိတုပပဝါတဲ့စကလုံးကြီးရှစ်လုံးနဲ့ပါဠိပါဠိမြန်မာလိုကြတော့ဒုက္ခအကျိုးဖြစ်တာဟာသမုဒိယအကြောင်းကြောင့်ဖြစ်တာလို့ဒါလေးပဲပြောလိုက်နော်တို့ဆိုရင်ဒီစကလုံးဆိုရုတ်လိုက်ဖတ်လိုက်တမစကြတယ်မှာလဲပါတယ်ရုတ်လိုက်ဖတ်လိုက်အချင်းချင်း ရှုတယ်ဖတ်တယ်နားတယ်တမတူတွေမဖြစ်ကြသေးဘူးမဖြစ်ကြသေးဘူးဆိုတော့ပါရမီအဆောင်အုံလိုသေးတာဟုတ်သူကတော့သူစောက်ခဲ့တဲ့ပါရမီအဆောင်အုံကြီးကကြီးပြီဆိုတော့တန်းပြီးတော့အကျိုးပေးတာဟုတ်သူတွေလည်းပါရမီအဆောင်အုံကြီးကုတည်စောင့်နေတာပြီးရင်ခြေနေကောင်းရင်ဒီဘဝနဲ့တန်းရရင်မရသေးရင်လည်းစိတ်မပြတ်နဲ့ဇီဝိတ္တသမတည်တည်တဲ့တေကနိကပြီးတော့တရားရသွားတတ်တယ်တေကနိကပြီးတော့တရားမရရင်တဲ့နတ်ပြည်
ကိုယ်တော်လက်ဆန့်လိုက်တာဤဒီတယ်ဆန်တော်လက်ကွေးလိုက်တာဤဒီတယ်သူအရိယဖြစ်တာပို့ပြီးတော့မြန်တယ်လို့ဒီလိုဆိုတယ်နော်ရေတမဟိတုပဝဝတိတံဤဒုံတရာကတောအာဟာဒိသင်္ဇာနိရောဓောယေဝဝါဒီမာတမနောအခြေဒုက္ခသမုဒုက္ခသစ္စာတရားတို့ဒီတနာဟုသောသမုဒိယသစ္စာမြန်အစအမွန်ရှိတယ်ရေတမဟိတုပဝဝတိတေတံဤဒုံတရာကတော ထိုဒုက္ခသမုဒ္ဒရာသစ္စာနှစ်ပါးတို့ရဲ့ချုပ်ကြောင်းဘက်ကသစ္စာလမ်းကိုလည်းမြတ်စွာဘုရားဟောကြားတော်မူအပ်ပြီးတို့အလုံးစုံသောတရားတို့၏ချုပ်ငြိမ်းရာနိဗ္ဗာန်ဟောတော်လည်းတော့သစ္စာကိုလည်းမြတ်စွာဘုရားဟောတော်မူအပ်ပြီးယဟန်မြတ်ဖြစ်တော်မူတဲ့မြတ်စွာဘုရားသည်ဤသို့အယူရှိတော်မူတယ်မြတ်စွာဘုရားဒီလိုယူရှိတယ်ဒီလိုဟောထားတယ်ငါလည်းတလောက်ပဲဟောတတ်တယ်တဲ့ငါလည်းယဟန်ပြုပြီးတ
ဥပဒိတပရပိုက်တိတဲ့မထေဟောကြတော်မူတဲ့တိမူတဲ့တရားကာရတိတနာဝံကြားနာရတော့တဲ့ဥပဒိတဆိုတာရှင်သာကုရတာပြောတာနော်ရှင်သာကုရတာရှင်အတ္တိဟောတယ်ခြေတံမာယေတုပ္ပဝံတိတံဟိတုတရာကတော့အာဟာဒိသနိရောတော့ယုံဝါဒီမဟာသမဏောကာရယအစအဆုံးစာပြည့်ရမယ်ဆိုနှစ်ကြောင်းကြီးရအဲ့ဒီရှင်းနပါဒကြားရလေဤတထောင်လို့ပြတန်းစားရှင်အတ်တော့ တော်တော်ကလေးပုံနိုင်တည်တယ်တဲ့နောက်နှစ်ပါးတော့ဘုရားတော်တော်ပတိဖို့တို့ရောက်တော့အခါနိုင်ပြီးဆုံးတယ်ရွတ်လိုက်တာရေတံမဟိတုပ္ပဝါတေသဟိတုံတရာကတော့တန့်ပေါ်တော့ပါဖြစ်ရွတ်နေတဲ့သူကရွတ်ပြောနေတဲ့နော်နောက်အာဟာတေသင်္ဆနိရောလုံးအေဝါဒီမဟာသမယောမဟာသမနောဆိုတဲ့နောက်
تجاوب على طلب أنت بيجا ما شو نريد هو شو نريد أنا يدا ما يدوب وانينا يدوب دراغر طلب أنت آه تنزا نيرود يواري ما دمني طلب أنت بيجا شو نريد هو ناو شو نيجو طلب ما تجاوب نريد طلب أنت ناو تجاوب نجا طلب أنت بيجا ما سبيرو نابيلا ويدا هو يدا هو يدا هو وانينا တိုင်းတိုင်းလေးလေးလေးဆိုတန်းပြီးတော့တော်တော်မှဖြစ်တယ်အဲ့ဒါနဲ့အဲ့ဒီပရပိုက်ဖြစ်တဲ့ဥပဒိတာပရပိုက်ကတော်တော်မှဖြစ်ပြီးအထက်ဖြစ်တဲ့တရားအထူးဟာမရသေးတော့လဲမချွတ်အကင်အမှန်အဖြစ်ဒီအကြောင်းကိုမှတ်သားပြီးတော့မထီရွှောက်ထားတယ်တဲ့ဗန်းဒီရှင်ဘုရားအရှင်ဘုရားဟောတဲ့တရားတော်နမစက်ကိုအထက်တော်တည့်ရွှေ့ဆင်ဟောကြတော်မူပါနဲ့ဘုရားတဲ့ရှေ့စေမဟောတော့နဲ့တဲ့ อีเมียเราเตียนขึ้นน่ะฉัตรหมู่ว่าอูเนี่ยดีแล้วไปยัดตามาเปียดีแล้วไปยัดตามาเยอะตะกงก็เตียพอเยอะตะกงเสียนายเตียต่อพอดีแล้วไปยัดตามาเปียเสร็จหมอบ่าတော့เนี่ยแหละโหอ่ะหมอเนี่ยสุดแล้วตลอดไปยัดต่อลูกเสร็จหมอไปดีแล้วไปยัดตามาขึ้นตามาบ่าเปียเนี่ยศีลเปียตะเบิดโดยเนี่ยสอนเปียอเปญยัดมาญาติอ่ะชื่นชมตะเรงตรงนี่แหละเปียไม่มีผู้เนี่ยตลอดไปขึ้น เนาะแต่เจ้าอุสนุโพธิยิงเสียတော့ခဏခဏပြောတယ်ဘုရားမယုံလဲရတယ်เนาะရှုံသုံးယုံဖန်းတယ်ဘုရားလည်းတရားလည်းယုံရမယ်တဲ့ဆရာလည်းယုံရမယ်တဲ့မိမိကိုယ်ကိုလည်းယုံရမယ်တဲ့ဆရာမယုံရင်ရသေးတယ်ဆရာဖြစ်တဲ့မြတ်စွာဘုရားမြတ်စွာဘုရားမတည်ဘူးမြတ်စွာဘုရားမမြင်ဘူးပဲနဲ့ဒီတရားနာပြီးတော့တော့ဖြစ်သွားတာ ရှိတော်လည်းဘုရားမမြင်ဘူးနဲ့ဘုရားတရားနာပြီးတော့တော်တော်ပါဖြစ်တယ်ဆရာမယုံလဲရသေးတယ်နော်တရားတော်မယုံရင်လည်းရသေးတယ်ဒါသုံးခုလုံးတော့ယုံမှာကိုယ့်ကိုယ်ကိုမယုံရင်တော့ရအောင်မရတော့ဘူးလေကိုယ့်ကိုယ်ကိုယုံကြည်ချက်အပြင်နဲ့အလုံးလုံးတဲ့မိမိကိုယ်ကိုလည်းယုံကြည်ရမယ်ဒီတရားကိုဟောပြတဲ့ဒီကိုနာနေတဲ့ဒီတရားဟာဒီလိုအစမ်းကြီးတတ်သိရှိပါလားလို့တရားကိုလည်းယုံပါဆရာကိုလည်းယုံပါဆရာက
ဟုတ်ဘူးဥပ္ပယမြတ်စွာဘုရားရှင်ဟောတဲ့တရားကိုမစောက်ကြည့်ပြီးတော့ဥပ္ပယောတယ်သာမဏေဘယ်လောက်မှရှိတယ်အခုဆိုရင်မြန်မာပြန်ဆိုရင်သာမဏေတရား 但是不要没面目了，不愿意给咱们修的，这样的不愿意给咱们修的，个个过来要。对吗？不要没面目了，不要这样子啊！为了他才到那边去做的，喏。修了，我说马蒂马蒂嘎马达要啊，这个马伊呢，我说看那个那表的呢。然后，好，超级。然后的以后，到那边做，为了这样，做阿土的马蒂嘎这个马伊啊，啊，然后的金牛为了这边，这边都，这句话嘛。 เตียนอธุบาพะยาตะบี้รอมีตูบ่แม่พะยามีตูเลยจ้องตูบ่แม่พะยาจ้องนี้สอดตูเลยซ้อนเลยตูบ่แม่พะยาสิครับเนาะอาชิเมียรุบาลุกันเลยเตียนจั่นอาชิเมียรุบาจั่นเลยตัวตุ๊ดเต็งนากาละกรรมฐานจั่นเลยต้องเส้นนกุฏฐาตะสะเป็นมวยจีจิตเลยตะตั้วอีรีบาบ่ถ้ามันเมียเสียนสุเมียผิดๆเป็ดๆอ่ะดีเตียนอาชิเมียรุไม่ชื่อว่าล่ะตะบี้รอไม่มาดิชื่อยังไม่อยากล่ะ မိမရှိရင်တရားမရဘူးလားယောက်ျားတွေပဲတရားရတာလို့လားဖေဟာအမောဟုတ်တဲ့ယောက်ျားမိမမကွယ်ဘူးဘယ်သူရှုရှုကိုရှုရင်ကိုကျင့်ကိုရတယ်အဲ့ဒါဆိုရင်အရှင်ဘုရားဒီတရားတွေလို့တင်ပြပြရတယ်ဆိုတာအဲ့ဒီယဟန်တော်တွေဘုရားလည်းမြေဘူးတော်မဟုတ်ဘူးနော်ဘုရားလည်းသိတာမဟုတ်ဘူးနော်ဘုရားဇေနုအကြောင်းမှာတရင်သုံးတယ်လေဘုရားစီသလိုမရောက်ဘူးဒီလိုမှန်ကြီးရတယ်ဒါပေမဲ့အဲ့ယဟန်တော်တွေကနေပြီးတော့သု
ပြီးတော့တက္ကရာကံတည်တယ်ပြီးတော့အနာကံတည်တယ်တက္ကမရပါဖြစ်ဟောပြတဲ့ကိုရောဘာဖြစ်လဲဆိုဘာမှဖြစ်ဘူးအဲ့ဒီနားတဲ့တက္ကမကြီးကအနာကံဖြစ်သွားတယ်တက္ကရာမဟုတ်အနာကံအနာကံဖြစ်ပြီးတော့သူကညာနာဖြစ်ဖို့တဆင့်မယ်လို့တော့တယ်သူကသူညာနေပါပရိသမိတာပတ္တနဲ့တကွာပြည့်စုံပြည့်စုံတယ်ဆိုတော့ကိုယဟန်တော်တွေကသူကဘိညာနဲ့တကိုးနဲ့နှမ်းကြည့်လို့ရငါယဟန်နေပါလို့နေတယ်လေဟိုကကွေးစိုးလို့ဆိုကျိန်းနေသလားအိတ်နေသလားပြန်ထိုင်နေသလားအဲဒါမျိုးပေါ့ပစုံကြောက်တွေပဲစားနေသလားပစုံကြောက်ကြိုက်တယ်နှမ်းကြည့်လို့ရ
อ๋อก็สงเจ้ากองเราบีตะเดียวที่อ๋อง่ายดีล่ะเว้ยลั้นตัวเองเนี่ยง่ายดีล่ะเตียนนายง่ายดีล่ะตามอยู่บ่อ๋อเตียถ่ายดีล่ะตามอยู่โหดกไม่ยิจิโลยะไอ้จิเนี่ยตุยันโหดิซ้าตอกบ่าโหดยันโหยันตะบ่าอะตุ้งนี้ซ้าจินะสรุปว่าอะตุ้งนี้สิมาบีโหยันตะบ่าเยดีเปียวอีนี่บ่มีจินะเยดีเปียวอีนี่ตัวสิมาบีนอกตัวเอลโหเนี่ยญาณนี่เตียยะ ตระมาตะกะนะกะนะกะยานะဖြစ်သွားတယ်ပေါ့လीတအုပ်စင်းတို့ဓမ္မပရစိတ်တော်ပေါ့ပါအဲ့ဒါဆိုတော့ပြောလို့ဒါဒီကမကြီးကဘုရားမမြင်ဘူးပဲနဲ့နော်ဘုရားတရားကိုနာပြီးတော့တခါလေသောတာပန်တက္ကနာကနာခံကြည့်သွားတယ်အခုဒီမှာကြည့်လို့ရှင်နေဥပတိတရှင်တိုင်းကုရာလောင်းဗျာဘုရားမမြင်ဘူးသေးဘူးရှင်အသတိရဲ့ရေတမန်ရဲ့တော့ဘဝတေသန်ရဲ့တော့တရားကတော့အာဟာတင်းသန်နေတော့လေဥဝါဒီမှာတမန်တော့ဒီတရားကလာနေနာပြီ
အဲ့လိုရတာခိုင်းပြီးတော့အရှင်ပြအရှင်ပြတို့ရဲ့ဆရာတပည့်တော်တွေရဲ့ဆရာဖြစ်တယ်မြတ်စွာဘုရားဘယ်မှာတရင်သုံးမလဲဗျာအဲ့တော့ဝိလုံးအကြောင်းမှာတရင်သုံးတော်မူတယ်ဆိုတဲ့အကြောင်းအရှင်အသက်ကြီးကပြောပြောရင်တည်းတရားတို့ဘုရားမြတ်ရရင်ဘယ်တယောက်တည်းမနေတဲ့ငါးစီနဲ့လာအောင်လို့ဥပဒိသနဲ့ကောလိသနဲ့ကောလိတာအရှင်သာယဘုရားလောင်းအောင်ကောလိတာအရှင်မောင်ကလန်လောင်းလျာဥပဒိသအရှင်သာယဘုရားလော
တရားလေးရပြီးတော့တော့ပိုင်းမဆိုးဘူး။တော့ကွဲသားကြည့်နေတကယ်ဟိုဟောမလေးရသချုံမလေးဟိုစရိရှုကြည့်တာဇက်ကြည့်တာဇက်ကြည့်နေဩဇမင်းသားလေးတွေချောတာမင်းသမီးလေးတွေချောတာဘလောက်ပဲချောချောဘလောက်ပဲနာမည်ကြီးကြီးဘလောက်ပဲကကဘလောက်ပဲလှလှသူတို့တွေဦးမှာပဲနာမှာပဲတင်းမှာပဲဆိုတဲ့အတွေးဝင်ပြီးတော့အိမ်မပြန်တော့ဘူးတဲ့တောတန်းထွက်တော့ပဲတောထွက်သွားတယ်။ဇက်ကွဲကြည့်နေတဲ့သူကတောင်းဝိကရပြီးတောထွက်သွားတယ်ပွဲကြည့်မဲ့တကမကြီးမဆုံးတော့အဲ့လိုလေးဖြစ်တယ်ပွဲကြည့်တဲ့တရငံလုံးကြည့်စမီတို့ပြောတာပါလေတွေ့ခေတ္တမှာပုရိသေသဘာဝဒါပဲကြည့်ပါပေါ့နော်အဲ့ဆိုတော့သူတို့ပွဲကြည့်ရင်လည်းပွဲကြည့်ရင်လည်းတောထွက်တယ်တောထွက်ပြီးတော့တရားရှာတယ်သိသိဆရာကြီးတွေဆရာကြီးတို့ဘာညာစသည်ရောက်တယ်နောက်ဆုံးဥပဒိတတို့ကောဠိတတို့ဥပဒိကောဠိတအရှင်မောကလလောင်းဥပတိတရှင်သိုက်ဘုရားလောင်းရှင်သိုက်ဘုရားလောင်းဖြစ်တဲ့ဥပတိတအရှင်အတ္တကြီးနဲ့တွေ့ပြီးတော့ရေတမဟေတုပ္ပဘောနာပြီးတော့သောတော်ပန်တည်တယ်။သူသောတော်ပန်ဖြစ်ပြီးတော့ဘုရားရှင်ဝေလုံအကြောင်းမှာတရင်သုံးတယ်ဆိုတဲ့အကြောင်းပြီးတော့ဘုရားနောက်ကိုသူဟာလိုက်လာတယ်ဘုရားရှင်ရဲ့အကြောင်းကိုပြောမယ်။ဘုသောကင်သူတင်ငယ်ချင်းဝင်ခေါ်အောင်မယ်လေ။ကောလိတကိုရှာအရှင်မောကလလောင်းနေရာကိုရှာပြီးတော့ဒီတရားပြန်ဟောပြတာတဲ့။ရှိတမဟိတုဘဝံจิตံဟိတုံတရာကတောအာဟတိသင်္စဤရောတော်ဤဝါဒီမာသမနောအကျဉ်းအကျိုးတရားဒုက္ခသစ္စာဆိုတာအကြောင်းတရားတဏှာဟူသောသမှုရယံအစအမောရှိတယ်အဲ့ဒီတလုံးလေးနဲ့တချို့အိမ်တွေတချို့ဘုန်းကြီးကျောင်းတွေတချို့ဆိုင်တွေမှာအဲ့ဒါလေးကိုသူပါဠိနဲ့မြန်မာပြန်လေးရေးထားတာစံပုဂ္ဂိုလ်ကြီးရေးထားတာမျိုးရှိတယ်အဲ့ဒီရှင်သိုင်းကုရာဒီညာနဲ့သောတော်ပန်ဖြစ်ရှင်မောကလန်လောင်းနေရာကျတော့အဲ့ဒီသာယကုရာဖြစ်တဲ့အရှင်အသသာယကုရာလောင်းနေရာဖြစ်တဲ့ဥပတိတကပြန်ပြီးတော့ပြောပြလို့ကောလိယလို့ခေါ်တဲ့ရှင်မောကလန်အဲ့ဒီအခါကနာပြီးသောတော်ပန်ကြီးဘုရားနဲ့မတွေ့သေးဘူးပြီးတော့မှဘုရားရှင်စီရောက်ပြီးတော့နောက်ပိုင်းတရားတွေပါနာပြီးရမ်းတာဖြစ်ကြတယ်ပေါ့သူတို့နဲ့ဆက်ဆက်ပြီးတော့ဘုရားရှင်ကဒီတရားခါလာဟောတယ်တို့ကာလနံပါတ်17နဲ့ဆင်းနေအသာရိသာရမတိနောသာရိသသာရသတိနောဒေသာရနာရိကိသံတိမိစ္ဆာသင်္ကပ္ပကောသလာဘိကဝေယံသောမြာဥရှင်သာတုသာရောတယနာနေကြပါသည်မြာတက္ကရမအပေါင်းသူတော်ကောင်းတို့လောကီဟောဒီလောကကြီးတွင်နေမှာအသာရိအနိသာရမရှိတဲ့တရားတွေကိုတော့သာရမတိနောအနိသာရရှိတယ်လို့မှတ်ချင်ကြကုန်၏သာရိအနိသာရရှိတဲ့တရားတွေကိုတော့အာသာရတတိနောအနိသာရမရှိဘူးလို့လောကမှာရှိတဲ့သူတွေကမှတ်တင်ကြတယ်။တိတို့အနိကိုအကာထင်အကာကိုအနှင်းမြင်နေတဲ့သူတို့သည်သာရံတကယ်အနိစေအနိမန်ဆိုတဲ့တရားတွေကိုနာတိကိစ္ဆန်တိမရရှိနိုင်ကြဘူး။ဘာကြောင့်လဲဆိုရင်တဲ့မိစ္ဆာသင်္ကပ္ပကောသရာမှိုင်းတဲ့အတွေ့အကြုံအကျဉ်းစီနေစစရာအယုံရှိတဲ့အတွက်ကြောင့်အဲ့ဒါပရမကနောက်ဒုတိယကာရကသာရိဇံသာရတော်ညတဝအာသာရိဇံအာသာရတော်ဒေသတဲ့အဋိကိစ္စဏီသမ္မာသင်္ကပ္ပကောသရာ
ตาเรซานิทารชิเตเตียริโกตาราโตนิทารชิเตโลญัตวาตีเตอาทารเรซาตาราโตนิทารมชิเตเตียริโกโลนิทารมชิวุโลตรัวตีเตเตโตอนิโกอนิจจังอกาโกอกาจิอกาเมเตสิสิมัมมันเนเมญจะเรตีจะเรตุริหังตาเรตะเกอนิเสอนิมันโซเรตีนะตะมารีปัญญาอสัชิเตอนิทาราติโก မေတ္တယံဘုရားနိဗ္ဗာန်တရားတွေကိုတော့နေသာရတရားတွေကိုအဓိကစံတည်ရရှိကြကုန်၏။ဘာကြောင့်လဲဆိုရင်တဲ့သမ္မာသင်္ကပ္ပကောစရာမှန်ကန်တဲ့အတွေ့အကြုံအကျဉ်းစီးနှင်းကျဆားရာအယုံရှိတဲ့အတွက်ကြောင့်အတွေ့မှန်ဖို့ရည်ကြီးတယ်။သမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တမဂ္ဂင်7ပါးပါနော်။အတွေ့မှန်ရင်ပြောမှန်မယ်အလုပ်မှန်မယ်သမ္မာဒိဋ္ဌိမြင့်မှန်ဖို့ ตมะติกะปะอตรีมันอเมนมันอตรีมันอเมนมันอโยมะอลุมันเมอาลองอตรีมันอลุอตรีมันพี่โดลั้นจ้องมันพอช่องลั้นจ้องมันพอช่องจะทะพิงลั้นจ้องอมันซุผิดเตตีละตมะรีปัญญาอิติยะพี่โดทีบัวทีโยทีขันธะเนี่ยเตียรุเนี่ยเนี่ยเนี่ยสิขันธ์ซ้าไหนจ้ะเตตรอกองเปิขึ้นไหนจ้ะบาสิกงเตดี แกอาลังกุศลเนี่ยจะจำมาชำระจ๋าบาสิพระญาติโยมจ๊ะเนาะ